ယနေ့မှာရှင်ပြန်ကစားမဲ့အာရှ23ချစ်စစ်ပွဲအောက်စုဘီရဲ့နောက်ဆုံးပွဲဆင်ဖြစ်မြန်မာ23တင်ဟာတောင်ကိုရီးယား23တင်နဲ့ရှင်ပြန်ကစားရတော့မှာပဲဖြစ်ပါလားအဆိုပါပြန်ပွဲမှာမြန်မာတင်ဟာအဖွင့်ပွဲမှာကာဂျစ်စတန်ကိုတစ်ဖက်9စီတည်ကစားနိုင်ခဲ့ပြီးရမတ်တမန်ရရှိထားပါလားဒုတိယပွဲစဉ်အဖြစ်ကာတာအတင်းကိုရှုံးနိုင်ခဲ့ပေမဲ့အဆိုပါပွဲစဉ်ရလဒ်မှာထက်တင်တွက်ချက်မှမဟုတ်တော့ကြောင့်မြန်မာအတင်းချစ်စစ်ပွဲအောင်မြင်နိုင်သည့်အနေအထားတွင်ရှိနေပါတယ်။တောင်ကိုရီးယားအတင်းဟာအဆိုပါအုပ်စုဘီရဲ့ပွဲစဉ်အားလုံးကိုအိမ်ရှင်အဖြစ်လက်ခံကျင်းပနေတဲ့နိုင်ငံဖြစ်ပြီးအဖွင့်ပွဲမှာကာတာအတင်းကိုငိုကူးမရှိဖြစ်ရှုံးနိုင်ထားပြီးကာဂျစ်စတန်အတင်းကိုတကူကူးမရှိဖြစ်ပြန်လည်အနိုင်ရရှိထားပါတယ်။တောင်ကိုရီးယား23အတင်းဟာအိရှန်အတင်းဖြစ်ပေမဲ့ခြေစွမ်းလွန်ကောင်းမွန်ခြင်းမျိုးမဟုတ်တာကြောင့်မြန်မာအတင်းအနေနဲ့ဒုတင်ကိုတင်ရှင်ကစားနိုင်မှာအတိအချပင်ဖြစ်ပါလေ။တောင်ကိုရီးယားအတင်းဟာမြန်မာအတင်းကိုတည်ကစားနိုင်ရင်ပင်ခြေစစ်ပွဲအောင်မှာဖြစ်ပေမဲ့အနိုင်ရမှခြေစစ်ပွဲအောင်မဲ့မြန်မာအတင်းအတွက်ပိုပြီးအရေးကြီးနေတာပဲဖြစ်ပါလေ။မြန်မာအတင်းတွေ့တော့ခြေစစ်ပွဲအောင်မြင်ဖို့နောက်ဆုံးပိတ်အိတ်နဲ့လွယ်မဲ့ပွဲစဉ်ဖြစ်တာကြောင့်တောင်ကိုရီးယားအတင်းနေနဲ့တည်တမရရှိဖို့တောက်ခံနိုင်မလားဆိုတာကတော့စောင့်ကြည့်ချင်းစရာကောင်းနေပဲဖြစ်ပါလေ။အဆိုပါပွဲစဉ်ကိုယနေ့ညနေ 9:00 ခွဲမှာရှင်ပြိုင်ကစားကြမှာပဲဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။